Honor Magic 6 Pro ဆိုတော့ကိုးလေးပဲဖုန်းကကျွန်တော်မြန်မာနိုင်ငံရောက်လာပြီးတော့ပြောပြရအောင်နော်ဒီဖုန်းက price to performance ပဲဖြစ်တယ်ပြီးတော့ကျွန်တော်နည်းပညာအမြင်ပိုင်းနဲ့အကုန်သုံးထားတဲ့ဖုန်းတုံးဆိုလို့ရှိရင်မမှားဘူးသူ့ကိုပြည်တွင်းမှာမိတ်ဆက်ထားတဲ့ဈေးရဆိုလို့ရှိရင်36,900နဲ့မိတ်ဆက်ထားတယ် pre order ကာလအနေနဲ့ကသူကမေလ25ရက်နေ့ပြီးတော့31ရက်နေ့ကို pre order gift ကို5သိန်းတန်ချီရှိတဲ့ gift တွေလည်းပါတယ်အဲ့ဒါပါလေဆိုလို့ရှိရင် Honor Watch GS 3ရဲ့အခုကျွန်တော်လက်မှာပတ်ထားရပါတော့အဲ့ဒီကောင်လေးရဲ့ပြီးတော့ Honor Bat Expire အဲ့ဒါနဲ့ဒီဖုန်းရဲ့ဘန်ကြီးကတော်တော်လေးတန်နေပြီလို့ပြောလို့ရရပါတော့ဒီရင်းဈေးကွက်ထဲမှာ flagship ဖုန်းတွေအားလုံးထဲမှာ Honor Magic 6 Pro ကအတန်ဆုံးထဲမှာပါတယ် design မိုင်းနဲ့ big quality ဘာပြောမှာဆိုလို့ရှိရင်တော့ flagship ဖုန်းတော်တော်များကျင်ရဲ့လက္ခဏာအားလုံးနဲ့ပြည့်စုံတယ် IP rating ဆိုလို့ရှိရင်လည်းသူက IP 68ကိုပါတယ်အဲ့ဒီပြင်မှာကျွန်တော်တို့ဒီဘေးပေါင် frame အကုန်လုံး metal frame ကိုသုံးထားပြီးပြီးတော့ jaw bag cover လည်း glass bag cover ကိုသုံးထားပြီးတယ်သူက color အနေနဲ့ကသူက2ရောင်းလာရပါတော့ green ရဲ့ black ရဲ့အဲ့ဒီမှာမှကျွန်တော်က black ကိုပို့ပြီးတော့သဘောကျတယ်။ယောက်ျားလေးတွေဆိုလို့ရှိရင်တော့ပို့ပြီးတော့ဆွဲဆောင်မှရှိရလို့ထင်တယ်။နောက်တစ်ခုကကျတော့ကျွန်တော်ဒါ camera bag design ပေါ့နော်။ camera bag design ရတယ်အကျန်းခံတယ်။နောက်တစ်ခုကကျတော့ဒီ flagship phone တော်တော်များများအဝိုင်း300မသုံးရင်4000သုံးပေါ့။ဒီကောင်မှကျတော့တစ်ခုထူးဆန်းတာကျတော့သူ့ရဲ့ဒီ camera bag design ကအဝိုင်းရော4000တော့တွဲပြီးတော့သုံးထားပေးတယ်။အဲ့ဒါလေးကကောင်းတယ်တော့ကြာတဲ့အကောင့်နဲ့ချက်တခုတွေမှာပါတယ်ပေါ့နော်နောက်တစ်ခုကကျတော့ flagship phone တွေတော်တော်များများဒီ2024ခုနှစ်မှာဆိုလို့ရှိရင်အပေါ်အောက် balance မညီဘူးပေါ့နော်ဒီကောင်မှာတော့ balance ညီတယ်ခံရတာတက်တောင်တက်တာလည်းရှိတယ်ဒီ phone ကိုလက်ထဲမှာခြင်ထားတဲ့အခါမှာအပေါ် weight များပြီးတော့ phone လန်ချမအောင်ကူးစရာမလိုအဲ့ဒီအပြင်မှာကျွန်တော် gamer တွေအတွက်ဆိုလို့ရှိရင်လည်း phone ကိုကျွန်တော် landscape mode နဲ့ဒီလိုမျိုး game ဆော့တဲ့ခါကြလို့ရှိရင်လည်းလက်ထဲမှာတက်တောင်တက်တာဖြစ်စေအဲ့တော့ design နဲ့ big quality ပိုင်းကဒီ flagship phone တွေထဲမှာဆိုလို့ရှိရင်တော့သူပေးရတဲ့ဈေးတန်းထဲမှာဆိုလို့ရှိရင်တော်တော်လေးမိုက်တဲ့ထဲမှာပါတယ် display ပိုင်းကဆိုလို့ရှိရင်အကောင်းဆုံး display ထည့်ထားပြီးရလို့ပြောလို့ရတယ်ဘာလို့လဲဆိုလို့ရှိရင် DSO Mark မှာဆိုလို့ရှိရင်ကိုယ်လေးပဲရတာတယ် UFI Rainland မှာဆိုလို့ရှိရင် certification က3,000ရတာတယ် Sigarian certification ရယ်ပြီးတော့ကျွန်တော် Flicker free ရယ်ပြီးတော့ကျွန်တော်ဒါ full protection ဆိုတဲ့ display ပိုင်းနဲ့ပတ်သက်တဲ့ certification တွေရတာတယ်ဘာလို့လဲဆိုတော့သူ့မှာသုံးထားတဲ့ protection ပိုင်းကဒီ display တစ်ခုလုံး nano crystal sheet နဲ့ကာလာပေးတယ်လူကြောင်ညာတော့ဆိုလို့ရှိရင်တခြား phone နဲ့တူတူပေါ့နော်အပေါ်ကနေဓာတ်ဆိုင်ပြီးပြစ်ချတဲ့ချိန်မှာတော့မှတခြား flagship phone တစ်လုံးကထုတ်ချင်ပေါက်သွားတယ်။ဒီဘက်မှာဆိုလို့ရှိရင်ဓာတ်ပါပြန်ပြီးတော့ကန့်ထွက်သွားတယ်။အဲ့လိုဆိုတော့ phone ကိုမှန်မကွဲကပ်ပြီးတော့မသုံးညင်တဲ့သူတွေအလွယ်တကူပြုတ်ကျတတ်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီ phone ကစိတ်ပူကြာမရှိဘူး။ 6.8 inches ကိုမှ OLED panel မျိုးစောက်သုံးထားပေးတယ်။ဒါရင်မဲလားဆိုတော့မဟုတ်သေးဘူးပေါ့နော်။ကျွန်တော်ဒါ Dolby Vision နဲ့ပါတယ်။အဲ့ဒီပြင်ဒီဖုန်းရဲ့အဓိကအချက်ဖြစ်တဲ့ brightness နဲ့ပေါ့နော်တခြား flagship ဖုန်းတွေမှာဆိုလို့ရှိရင်ဒီဖုန်းလား brightness နဲ့မမြအောင်ဘာလို့လဲဆိုလို့ရှိရင်သူ့မှာသုံးထားတာ high brightness နဲ့ကကျွန်တော်1600ထိရပြီးတော့ peak brightness ကကျွန်တော် 9000 ထိရတယ်အဲ့ဒီပြင်မှာ Sigaria night display ကိုသုံးထားပြီးရဆိုတော့ကျွန်တော်ညဘက်သုံးတဲ့သူတွေအတွက်ဆိုလို့ရှိရင်မျက်စိထိကြမှာမပူပါဘူးperformance နဲ့ပြောရမယ်ဆိုလို့ရှိရင် Snapdragon 8 Gen 3ကိုသုံးထားပေးရဲ။အဲ့တော့မှ RAM 12GB storage 512 နဲ့လာတယ်။ပြီးတော့ UFS က 4.0 ဆိုတော့ performance ပိုင်းကျွန်တော်တို့ပူစရာမလိုဘူး။ Call of Duty Warzone AAC ဆော့လို့ရတယ်။ frame အမြင့်ဆုံး graphic အမြင့်ဆုံးကိုကျွန်တော်ဆော့လို့ရတယ်။အဲ့ဒီပြင်မှာဒီဖုန်းက thermal cooling system နဲ့တော်တော်လေးကောင်းတဲ့အတွက်2-3 နာရီစတိုက်ဆော့ရအောင်မှာဦးတက်လာလို့ရှိတယ်။ဒါပေမဲ့တော့မဟုတ်သေးဘူးနော်။ဒီသူ့ရဲ့ Snapdragon 8 Gen 3အပြင်ပေါ်မှာနောက်ထပ် chip 3မျိုးကိုထပ်ပြီးတော့သုံးထားပေးသေးတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်သူ့ရဲ့ saturation chip မှာဆိုလို့ရှိရင် S1 ပြီးတော့ကျွန်တော်တို့ဒါ chance chip မှာဆိုလို့ရှိရင်လည်း C1 အဲ့ဒီပြင်မှာကျွန်တော်တို့ power address ဆိုလို့ရှိရင်လည်း E1 ဆိုတဲ့ chip 3မျိုးထည့်ထားပေးပြီးတော့ကျွန်တော်တို့ performance နဲ့တွဲပြီးပြောရမယ်ဆိုလို့ရှိရင်တော့ battery life ပေါ့နော် battery life ဆိုလို့ရှိရင် 9600 million amp battery ကိုထည့်ထားပေးတယ်ပြီးတော့ကျွန်တော်တို့အားလုံးမျှော်လင့်နေတဲ့ silicon carbon battery ကိုထည့်ထားပါပြီအဲ့လိုဆိုတော့ကျွန်တော်တို့ power စားသုံးမှုကလည်းတတ်တာမယ်ပြီးတော့ power ပို့ပြီးဆန့်တယ်အဲ့ဒီပြင်မှာကျွန်တော် safety life ဆိုလို့ရှိရင်လည်းသူ့ရဲ့ power chance chip E1 တော်တော်လေးမိုက်တယ်လို့ပြောလို့ရတယ်ဘာလို့ဆိုတော့ media sound တတ်တာတွေ media မငြိမ်တာအကုန်လုံးကာဝယ်ပြီးသားလည်းဖြစ်တယ်။နောက်ထပ်သဘောကျတဲ့အချက်တစ်ခုကကြတော့ तू က 80 watt wire charging ပြင်အောင်မှာ 66 watt wireless ကိုလည်းရသေးတယ်။အဲ့ဒါဆိုတော့ wireless နဲ့အားမြန်သွင်းနေလည်းရတယ်။ကျွန်တော်ဒါကြိုးနဲ့အားမြန်သွင်းနေလည်းရတယ်။အဲ့ဒါအကုန်လုံးကဆော့ဖိုင်း။ပြီးတော့တနေ့တာကျွန်တော်ဆန်းဆုံးကြည့်တဲ့နောက်တော့ Snapdragon 8 Gen 3ရဲ့သူ့ရဲ့ဒီသုံးထားတဲ့ silicon carbon battery နဲ့ဆိုလို့ရှိရင်တော့ကျွန်တော်တနေ့တာထပ်အပြင်အောင်မှာပို့ပြီးတော့လုံလောက်တယ်။ဂိမ်းစတိုက်ဆော့မယ်ဆိုလို့ရှိရင်တော့ကျွန်တော်6လိုက်လောက်ထိဆော့လို့ရတယ်။အခုဒီဖုန်းရဲ့အဓိကအကြောင်းမှာဖြစ်တဲ့ကျွန်တော် camera ဘိုင်းပေါ့နော်။ camera ဘိုင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ main camera setup ကိုသူများဖုန်းတွေနဲ့မတူဘဲနဲ့ထူးထူးခြားခြားထည့်ထားတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့သူက periscope camera ကိုသူက 180 megapixel ရတယ်အဲ့တော့ကျွန်တော် zoom 100ဆွဲပြီးရိုက်တဲ့ခါကြလို့ရှိရင်flagship phone တခြားဖုန်းတွေနဲ့ပြန်ရှင်းပြီးပြောရမယ်ဆိုလို့ရှိရင်သူများဖုန်းတွေနည်းနည်းလေးဝါးနေတဲ့ချိန်မှာဒီကောင်ကပို့ပြီးတော့ sharpness ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒီပြင် 15 megapixel camera နှလုံးနဲ့ထပ်ပြီးတော့ထည့်ထားပေးတယ် ultra wide ရေကျွန်တော်ဒါပုံမှန်ရိုက်ဖို့အတွက် portrait ကောင်းအောင်ရိုက်ဖို့အတွက်လည်းနောက်ထပ် 15 megapixel ပါပေးတယ်အဲ့ဒီပြင်ကကျွန်တော်နောက်ထပ် selfie ပေါ့နော် selfie ဆိုလို့ရှိရင် 15 megapixel မှာ TOF sensor နဲ့တွဲပြီးတော့ထည့်ထားပေးတယ်အဲ့လိုဆိုတော့ကျွန်တော်လုံချုံရေးပိုင်းရဆိုလို့ရှိရင်သူများတွေက face sensor ကိုရိုးရိုးပဲဖွင့်နေရတဲ့အချိန်မှာ TOF sensor ပါပါပြီးသုံးရဆိုတော့ selfie အတွက်လည်းကောင်းတယ်
ပြီးတော့ကျွန်တော်လုံခြုံရေးဘိုင်းအတွက်ဆိုလို့ရှိရင်လည်းတော်တော်လေးအဆင်ပြေတယ်။ main camera နဲ့ကျွန်တော်ဓာတ်ပုံတွေဆန်းရိုက်ကြည့်တော့တော်တော်လေးမိုက်တာတွေ့ရတယ်။အထူးသဖြင့်တော့ကျွန်တော်ကြိုက်တာ portrait mode ပေါ့နော်။portrait mode မှာဆိုလို့ရှိရင်ခါတိုင်းဆိုလို့ရှိရင်ဘယ်လိုခေါမလဲအရင် Magic 5 Pro လို့တခြား flagship ဖုန်းတွေမှာစမ်းကြည့်တော့က color depth ကတော်တော်လေးလိုသေးရပေါ့နော်ဒီကောင်မှာဆိုလို့ရှိရင်သူ့ရဲ့ color depth ကတနည်းအားဖြင့်ပြောရမှာဆိုလို့ရှိရင်ကျွန်တော်တို့ DSLR ကင်မရာတွေရဲ့ main range level လောက်ထိကိုသွားနေပြီ color depth တွေပို့ပြီးတော့မိုက်တယ်အဲလူရိုက်တဲ့ခါမှာလည်းပို့ပြီးတော့ရုပ်တွေကြွာလာတယ်အဲ့တော့ကျွန်တော် 1x 2x 3x portrait ဆိုင်ရိုက်ကြည့်တဲ့ခါမှာတော်တော်လေးမိုက်တာကိုတွေ့ရတယ် portrait တွေတော်တော်လေးကိုအဆင်ပြေတယ်အဲ့တော့ကင်မရာတစ်လုံးမတည်သွားခြင်းပဲねဖုန်းတစ်လုံးနဲ့ပဲဓာတ်ပုံရိုက်ခြင်းတဲ့သူတွေအတွက်ဆိုလို့ရှင်တော့ဒီဖုန်းကလုံလောက်လာပြီလို့ပြောလို့ရတယ်အဲ့တော့တနည်းအားဖြင့်ပြောရမှာဆိုလို့ရှင် smartphone camera တွေက DSLR မမီသေးပေမဲ့မီးပါးလောက်ထိကိုကျောက်လာပြီဒီဖုန်းနဲ့ပတ်သက်ပြီးတော့ overall 30ချက်အနေနဲ့ပြောရမှာဆိုလို့ရှင်အရင်ဆုံးဈေးကွက်ပေါ့နော်လက်ရှိပြည်ရင်းဈေးကွက် flagship ဖုန်းတွေရမှာဆိုလို့ရှင် flagship ဖုန်းတွင်းနိုင်တဲ့ brand တော်တော်လေးရှားတယ်အဲ့ဒီထဲမှာမှဈေးတန်ဆုံးပြောမှာဆိုလို့ရှိရင်လည်း Magic 7 Pro အလိုရင်တခြားဟာမရှိကြဘူးတခြားဖုန်းတွေ40 50ကျော်နေတဲ့အချိန်မှာဒီကောင်က40အောက်ဖြစ်တယ်38ဘီနဲ့ထွက်လာတာအဲ့လိုဆိုတော့ဈေးတန်ရဆိုလို့ရှိရင်တင့်တယ်ကင်မရာအကောင်းဆုံးလို့ကျင်လားကင်မရာအကောင်းဆုံးရမယ် Display လားအကောင်းဆုံးရတာဒါပေမဲ့တခုလို့ရှိရပေါ့နော် 1.5K resolution တော့ပဲရမယ်ဒါပေမဲ့ production ဘိုင်းမှာအမြင့်ဆုံးဆိုတဲ့ဖုန်းတွေမှာပါတယ်အဲ့ဒီမှာ sound system ဆိုလို့ရှိရင် Julius Studio speaker ရမယ် performance ကလည်း H3 300ဖြစ်နေရတော့ကျွန်တော်ဘာမှပူစရာမလိုအဲ့လိုဆိုတော့price to performance တွေက flagship phone လုံးလိုချင်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ Honor Magic 7 Pro ကဝယ်သင့်တယ်လို့ပြောရင်းနေပဲဆိုရင်နောက် video ကြမှာထပ်တွေ့ကြပါ